ကျွန်တော်ပထမပိုင်းမှာ software copy လုပ်ပြီးတော့ install သွင်းတဲ့အပိုင်းပြီးသွားပြီပြီးတော့ကျွန်တော် component တွေကိုစပြီးတော့ install လုပ်တော့မယ်ဒီပိုင်းမှာစောစောကတော့ကျွန်တော်ကူးထားတဲ့အလုပ်လုပ်ခဲ့တဲ့နေရာကဒီနှစ်ခုဖြစ်တယ်ဒီကောင်ပေါ့အခုကဒီဟာကိုဆက်ပြီးတော့အလုပ်လုပ်မယ် component နဲ့ဝင်မယ်ဝင်ပြီးတော့ကျွန်တော်အစဉ်လိုက်တိုင်းပဲလုပ်သွားမယ်စောကြီးကြီးဖို့ဒါကတော့မြန်မာစာထည့်ဖို့ကျွန်တော်64 bit ပဲသုံးမဲ့အတွက်ကြောင့်ဒီကောင်ပဲ run ပေးလိုက်64 bit run မယ်ပြီးသွားရင်စောကြီး1ကို right click install လုပ်မယ်ပြီးရင်ဒီ file နှစ်ခုကို control ဖိပြီးတော့ multi select ပေးပြီးတော့ right click install အမှတ်ချစ်ပြီးတော့ yes လုပ်လိုက်တော့မြန်မာစာဝင်သွားပြီမြန်မာစာမှန်သွားပြီလို့မှတ်လိုက်လို့ရပြီပြီးရင်ဒီ AnyDesk ကိုဖွင့်မယ်ဖွင့်ပြီးတာနဲ့ပြန်ပိတ်လိုက်မယ် install လုပ်မယ်မေးရင် yes နဲ့ဝင်မယ် accept and install နှိပ်မယ်ဒါဆို AnyDesk ကိုကျွန်တော်တို့က desktop ပေါ်မှာတွင်းလိုက်တဲ့သဘောပဲပြီးသွားပြီဆိုဒီကောင်ကိုပိတ်လိုက်တယ်ဒီမှာရနေပြီဟုတ်ပြီနောက်တစ်ဆင့်ကျွန်တော်တို့ file စီလာ server ကိုတင်ရမယ် file စီလာမှာဘာတွေပဲပေါ့ပေါ့ကျွန်တော်က next ကြီးပဲနှိပ်ချလိုက်မယ်ဒီမှာပေါ်လာရင် always connect ကိုအမှတ်ချင်မယ် connect နှိပ်မယ်ပြီးရင် setting ထဲမှာ miscellaneous ကိုတွားမယ် step minimize ကိုမှတ်ချင်မယ် okay နှိပ်မယ် edit ထဲမှာ user ဝင်မယ် add ကိုနှိပ်မယ်ဒီမှာ ns လို့နှလုံးဖြည့်မယ် okay နှိပ်မယ် password ကိုမှတ်ချင်မယ်ထောက်မယ် ns လို့နှိပ်မယ်ဒီ share folder ကိုတွားမယ်တွားပြီး add ကိုနှိပ်မယ်ကျွန်တော်တို့ program လမ်းကြောင်းကဒီထဲမှာထည့်ခဲ့တာဒီထဲကိုတွားပြီးတော့ဒီဟာကိုတွားမယ်လမ်းကြောင်းတိုင်းတွားလိုက်ပါ printer ကိုကျွန်တော်ကနှိပ်မယ် printer ကိုရွေးပြီးဆိုသူ့အောက်မှာရှိတယ်ဘာမှရွေးစရာမလိုတော့ဘူး printer ကိုပဲထောက်ပြီးတော့ okay နှိပ်မယ်သူ့ရဲ့ပတ်လမ်းကြောင်းကဒါမျိုးဖြစ်နေရမယ်နောက်ဆုံးသူ့အရှိမှာပဲပါရှိကြည့်ကျွန်တော်တို့ printer ဆိုတဲ့နေရာမှာစုံပေးရမယ်ဒါမှန်သွားပြီဆိုလို့ရှိရင်ကျွန်တော်ဒါတွေအကုန်လုံးအမှတ်ချစ်ပေးလိုက်တော့မယ်ပြီးပါရင် okay နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ FTP server လည်း install လုပ်ပြီးသွားပြီဒီကောင်ပိတ်လိုက်လို့ရပြီပြီးရင်ကျွန်တော်တို့ Java runtime ကို install ထည့်မယ် install နှိပ်မယ် okay နှိပ်မယ်ပြီးရင် MySQL BF ကိုတင်မယ် backup လုပ်တဲ့ဟာပေါ့ဒီကောင်ကတော့ nice desktop ပေါ်မှာ shortcut ထားမယ် finish ပေါ့ပြီးအောက်မှာသူကြော်ညာဘာညာတက်လာရင်ပိတ်လိုက်မယ်ပြီးရင်ကျွန်တော်တို့ကနောက်ဆုံးအချက်မှာဒီကောင်မတင်ခင်မှာဒီ၃ခုစလုံးကိုအရင်တင်ပေးရမယ်ဘယ်လိုတင်နေရတယ်ဒီကောင်ကနောက်ဆုံးတင်ရမယ့်ဟာဖြစ်တယ်ဒီဟာတင်တော့မယ်ဆိုနောက်ဆုံးအဆင့်မှာကျွန်တော်ကတင်မယ်ဒီကောင်က MySQL database server ဖြစ်တဲ့အတွက်ကြောင့်မလို့နောက်ဆုံးမှတင်တာဒီဟာကိုကျွန်တော်ဖွင့်လိုက်မယ်insert ကိုမှတ်ချင်မယ် next နှိပ်မယ်ကျွန်တော်ကဒီဟာဘာမှမနှိပ်ဘူး custom ကိုရွေးမယ် next နှိပ်မယ်ဒီ server ကိုဖွင့်ချလိုက်မယ်64 bit ကိုပဲတင်မယ် application အပိုင်းမှာဆို workbench ကိုပဲကျွန်တော်ကတ
တင်မယ် Webpack မှာတော့ရွေးစရာမရှိဘူးတစ်ခုပဲရှိတယ်နောက်ဆုံး file နဲ့ဒီနှစ်ခုပဲရှိရမယ် next နှိပ်မယ် ready to install နှစ်ခုပေါ်နေပြီ execute နှိပ်လိုက်မယ်ပြီးသွားပြီဆိုရင် next နှိပ်ပြီ next နှိပ်မယ် next ပဲဒီမှာထည့်ရမှာ development computer မဟုတ်ဘူး dedicated computer လို့ပြောင်းပေးရမယ် next နှိပ်မယ် server next ပဲနှိပ်မယ် next ပဲနှိပ်မယ် next ပဲနှိပ်မယ် execute နှိပ်မယ် setting server မှာ error ဖြစ်ရင် window ပြန်တင်ရမယ်တခြားနည်းလမ်းမရှိဘူးဒီအောင်ကြော်သွားရဆိုရင်တော့မလိုဘူးပေါ့အခုကတော့ window ကိုအသစ်တင်ထားတာဖြစ်တဲ့အတွက်ကြောင့်မို့ကြော်သွားမှာပဲ window ထဲမှာ virus ကိုင်းနေတာတို့ error ရှိတာတို့ဆိုဒီအဆင့်ကိုမကြော်ဘူး MySQL ကဟုတ်ပြီကျွန်တော် finish ကိုနှိပ်မယ်ပြီးရင် next ကိုနှိပ်မယ် finish ကိုနှိပ်မယ်ပြီးရင်ခဏစောင့်လိုက်ရမယ် Workbench တက်လာလိမ့်မယ်Workbench တက်လာပြီဆိုရင်ကျွန်တော်ဒီ local instance ကိုနှိပ်မယ်နှိပ်ပြီးတော့ server ဆိုပြီး okay နှိပ်ပြီးမယ်ပြီးရင်ကျွန်တော်ဒီကဏ္ဍကိုကျင်းလိုက်မယ်ဒီခလုတ်ကိုနှိပ်မယ်ပြီးရင်ဒီလွတ်တဲ့နေရာမှာ right click create schema ကိုနှိပ်မယ်ဒီမှာ ns_rktv အဲ့လိုပေးရမယ်ခြားနာမည်ပေးလို့မရဘူးခြားနာမည်ပေးရင်အလုပ်လုပ်မှာမဟုတ်ဘူးမှထောက်ပြီးတော့ကျွန်တော်တို့က utf8 ကိုရွေးမယ်ဒီမှာကျတော့ utf8 general ci ကိုရွေးမယ် apply လုပ်မယ် apply လုပ်မယ် finish နှိပ်မယ်ဒါဆိုတော့မှပေါ်သွားပြီပေါ်သွားပြီဆိုတဲ့အခါကျရင်ကျွန်တော်ဒီဒါတွေကိုရှင်းထုတ်လိုက်မယ်ပေါ်သွားပြီဆိုတဲ့အခါကျရင်ကျွန်တော်တို့က open ဒီကနေဖွင့်မယ်ဖွင့်ပြီးကျွန်တော်တို့ program လမ်းကြောင်းရှိခဲ့တဲ့နေရာပဲနေရာလဲဒီထဲက bucket ထဲမှာ pk ဆိုတဲ့ဟာလေးရှိတယ်အဲ့ကောင်လေးကိုဖွင့်ပေးလိုက်မယ်ဒါ database file ဒီ database file ကိုကျွန်တော်ကဒီ database ထဲကိုထည့်မှာဆိုတော့ဒီတိုင်း run လို့ရမှာမဟုတ်ဘူးအဲ့ဒါပြလိုက်မယ်ဒီထဲမှာ run မှာဆိုပြီးတေးကြအောင်ဒါကိုမဲသွားတဲ့အထိ double click နှိပ်ပေးရမယ်ဒီလိုမဲသွားပြီဆိုတော့မှဒီ module ပုံစံလေးကိုနှိပ်လိုက်ရင်အောက်မှာဒါတွေအကုန် run လိုက်မယ်ဒီ code တွေအားလုံး run ပြီးအောင်စောင့်ပေးရမယ်ဒီစာတွေအားလုံးတေချာငြိမ်သွားပြီဆိုတော့မှကျွန်တော်ကတစ်စင်းချင်းပိတ်ပလိုက်လို့ရပြီမလိုတော့ဘူးပြီးတော့မှကျွန်တော်တို့ခုနကတော့တင်ခဲ့တဲ့ MySQL ရဲ့ backup ကိုဝင်မယ်host name နေရာမှာကျွန်တော်တို့က local ဒါ MySQL ကို backup လုပ်ပေးဖို့နေရာမှာသုံးရတဲ့အတွက်ကြောင့်မို့သူကလည်းအရေးပါတယ် user name မှာ root password မှာ server server ဆိုကျွန်တော်က test connection test MySQL connection နှိပ်ကြည့်လိုက် success ဖြစ်တယ် success ဖြစ်ပြီဆိုကျွန်တော် save and close ကိုနှိပ်လိုက်အောင်ပဲဟုတ်ပြီကျွန်တော်တို့ဒီမှာနှစ်ခုတွေ့တယ် system ဆိုတာကြီးကိုထည့်မတွက်နဲ့ကျွန်တော်တို့ backup လုပ်ချင်တာဒီကောင်ကို backup လုပ်ချင်တာဒီကောင်ကိုထောက်ပြီးပြီဆိုလို့ချင်းဒီဟာကို backup လုပ်မှာဘယ်မှာ backup လုပ်မှာလဲဆိုဒီမှာ destination ရွေးပေးပါ destination ကိုရွေးတဲ့အခါကျရင် local network folder ကနေဒီဟာကိုထပ်ထောက်မယ်ထောက်ပြီးတော့this pc ထဲမှာဆိုရင်ဒီထဲကကျွန်တော်တို့ဒီ folder တွေက backup ထဲကိုပဲကျွန်တော်တို့ကရွေးပေးရမယ်ဒီလမ်းကြောင်းပဲဖြစ်ရမယ်ပြီးရင် save and close ကိုနှိပ်မယ်ပြီးရင် backup ကိုဘယ်အချိန်ကြီးလုပ်ပေးခြင်းတာလဲအမှတ်ချစ်ပြီးတော့ဒီကောင်နေတိုင်းညနေ4နာရီတိုင်းမှာ backup လုပ်မယ်ဆိုတော့အမှတ်ချစ်ထားခဲ့လို့ရတယ်ပြီးရင်ဒီကောင်ကို save လိုက်ပေါ့ save ကဘယ်မှာပေါ်ရတယ် save ပဲနှိပ်လိုက် run down နှိပ်လိုက်ပြီး
runner ကိုနှိပ်လိုက် okay ကျွန်တော်တို့ဒီမှာ backup လုပ်လို့မရဘူး backup လုပ်လို့မရဘူးဆိုလို့ရှိရင်ကျွန်တော်က command line တစ်ခုရိုက်ပေးရမယ် error တက်နေတယ် backup လုပ်လို့မရဘူးဒီကောင်ပိတ်လိုက်မယ်ပိတ်လိုက်ပြီးတော့ဒီကနေ mysql command line client ဆိုတာရှိတယ် command line client unicode မဟုတ်ပါဘူး command line client ဖွင့်မယ်ဖွင့်ပြီးတော့မှ server server ဆိုပြီး enter နှိပ်မယ်ပေါ်လာမယ်ပေါ်လာရင်ဒီမှာရိုက်ထည့်ရမယ်စာဒီစာကိုကျွန်တော် software တဲ့ဟို software တင်ထားတဲ့ post မှာ copy ကူးလို့ရအောင်လို့ထည့်ပေးထားတယ်ဒါရိုက်ပြီးတော့ enter နှိပ်မယ်ပြီးရင်ဒီကြောင်းထည့်ရိုက်ပြီးလဲ enter ထည့်နှိပ်မယ် query okay ပထမတစ်ကြောင်းနှစ်ကြောင်းပေါ်သွားပြီဆိုကျွန်တော်ဒီကောင်ပိတ်ပလိုက်လို့ရပြီဒါဆိုခုနက backup ကိုကျွန်တော်ပြန် run ကြည့်အောင်ရသွားတာကိုတွေ့လိမ့်မယ်ပြီးသွားရင် component တွေကိုပြန်သွားမယ်ပြီးသွားရင် component တွေက auto print pro ကို install လုပ်မယ်ဒီ auto print ကဖုန်းတွေကနေအဓိက order ပေးဖို့အတွက်ကိုသုံးတာဖြစ်တယ်ကျွန်တော် next day ပဲနှိပ်ပြီး install လုပ်လိုက်အောင်မယ်ပြီးသွားရင်သူက desktop ပေါ်ကိုရောက်နေလိမ့်မယ်ဒီမှာကျွန်တော်တို့က register လုပ်ဖို့အတွက်ကိုဒီဟာတွေကိုအသုံးပြုပြီး register လုပ်ပေးရမယ် auto print ကိုဖွင့်လိုက်မယ်yes ကိုနှိပ်မယ်ခဏဆောင်ပါနောက်တစ်ခုထပ်ပေါ်လာရင် no ကိုနှိပ်မယ် always print file ကိုမှတ်ချရမယ်ချစ်ပြီး set up ထဲကိုဝင်မယ် about and registration ကိုဝင်မယ်ဝင်ပြီးဒီမှာဖြည့်ရမယ့်ကဏ္ဍတွေဒီကျွန်တော်ခုနကတော့ပြခဲ့တဲ့ဒီဟာတွေကိုအသုံးပြုပြီးတော့ဖြည့်ရမှာပေါ့ဒါဆို register လုပ်ပြီးသွားပြီလုပ်ပြီးသွားရင်ဒီကောင်ပိတ်လိုက်မယ်ပိတ်ပြီးကျွန်တော်တို့က set up ထဲကိုပြန်ဝင်မယ်ဝင်လို့မရရင် stop scanning ကိုနှိပ်မယ်နှိပ်ပြီး set up ထဲကိုပြန်ဝင်မယ်ဒီမှာကျွန်တော်တို့ကထားရမယ့်နေရာနှစ်ခုရှိရပါနှစ်ခုမကဘူးတက်ဆင်ထားတဲ့ environment မှာမူတည်တယ်ပျောက်သွားခင်ကျွန်တော်ကဒီ set up ကိုပြန်နှိပ်မှာပေါ့တက်ဆင်ထားတဲ့ environment ဆိုတာက printer kitchen တစ်လုံး bar တစ်လုံးဆိုပါတော့ကျွန်တော်က print channel နှစ်ခုရှိရလို့သတ်မှတ်မယ်ပထမဆုံး print channel ဒီ open ကိုနှိပ်မယ်ဒီထဲက software လမ်းကြောင်းတွေက printer တွေက P1 ဆိုပြီးတော့ apply P1 တစ်ခုရှိရယ်နောက်ထပ်လမ်းကြောင်းတစ်ခုကကြတော့ဒီထဲက software လမ်းကြောင်းတွေက printer တွေက P2 ပေါ့ဟုတ်ပြီဒီနေရာမှာ P1 ဒီ kitchen လို့ကျွန်တော်တို့ကသတ်မှတ်ထားတယ် P2 ဒီ bar လို့သတ်မှတ်ထားတယ်ဆိုရင် P1 မှာထားရမယ့် printer ဒီ screen မဖြစ်ရဘူးကျွန်တော်တို့ set ထဲမှာ install လုပ်ထားတဲ့ဟို P1 ရဲ့ printer ပေါ့သူ့ကိုရွေးထားရမယ်
ကျွန်တော်ကဒီမှာ printer ထည့်မှထားတော့တွေ့တဲ့ဟာပဲရွေးပေးလိုက်တော့ printer မှာလည်းအဲ့လိုပဲသူမဟုတ်ဘဲနဲ့နောက်ထပ် printer တစ်လုံးကိုရွေးပေးရမယ်ရွေးပေးပြီးလို့ရှိရင်ကျွန်တော်တို့ save ချိန်ကိုနှိပ်ပေးရမယ်အဲ့လို save ချိန်ကိုနှိပ်ပြီးသွားရင် print ဒီဟာနှစ်ခုရဲ့ size ချိန်ပေးရအောင်မယ်ဒါကိုထပ်နှိပ်မယ်ကျွန်တော်တို့က slip printer size တွေဆိုတော့ဒါကြီးက A4 size တွေဖြစ်နေတယ်ကျွန်တော်တို့ကတကယ်ကြလဲကြအောင်ဒီ setting ထဲမှာဒီနှစ်ခုမှာဒီ PDF နဲ့ XP ရဲ့ document writer ဖြစ်နေမှာမဟုတ်ဘူးဒီမှာရှိတာဒီ X printer သို့မဟုတ် Epson သို့မဟုတ် Nippon အဲ့လို printer တွေဖြစ်နေမှာပြောရင်3လက်မ printer တွေဒါလည်း3လက်မ printer ဒါလည်း3လက်မ printer ဖြစ်နေမှာအဲ့တော့သူတို့ရဲ့ setting ကိုဝင်လိုက်ရင်ကျွန်တော် apply current printer paper setting ကိုနှိပ်လိုက်ရင်ဟို server ကအတုတ်တူလို့သေးသွားလိမ့်မယ်ဒါကြီးကတော့ A4 printer ကြီးဆိုသေးသွားမှာမဟုတ်ဘူးကျွန်တော်အဲ့လိုမျိုးထားပြီးတော့ save ကိုနှိပ်ပေးမယ်ပြီးရင် setup ကိုပိတ်ပေးမယ်ဒီ setup ကိုတော့ခဏခဏပြန်ဝင်ရတယ်ဒီကောင်ကိုလည်းထောက်မယ်ဒါကိုနှိပ်မယ် print channel မှာဒါကိုနှိပ်မယ်ပြီးရင် print channel 1အတွက်အဆင်ပြေသွားပြီ2ကိုရွှေ့မယ်2မှာလည်းဒါကို apply နှိပ်ပေးမယ်ပြီးရင်ကျွန်တော်တို့ကမိတ်ချန်ခဲ့လို့1မှာဆိုဘာလုပ်ပေးရမလဲဒီကောင်ကိုဖြတ်ပေးရမယ်ပြီးရင် print channel 2မှာလည်းဒီကောင်ကိုဖြတ်ပေးရမယ်အဲ့နှစ်ခုစလုံးပြီးသွားပြီးရင် save နှိပ်ပေးရမယ်ဒီမှာတော့ လိုက်ပြောင်းမှာမဟုတ်ဘူးဒါကိုပြောင်းစေချင်ရင်ကျွန်တော်တို့ကပိတ်ပြီးပြန်ဖွင့်လိုက်ရင်ပြောင်းသွားပြီအခုပိတ်လိုက်မယ်အဲ့ဒီအားလုံး setting ချပြီးသွားပြီဆိုလို့ရှိရင်တခုလုပ်ပေးရတယ် auto print ကို right click run as admin နဲ့သွားဒီမှာ printer အကုန်ပြောင်းသွားပြီကျွန်တော်ဒါကို stop scan လေးနှိပ်မယ် setup ထဲကိုပြန်ဝင်မယ်ဒီ auto print generate setup ထဲမှာ service install လုပ်လိုက်မယ်ပြီးရင် stat service ကိုထပ်နှိပ်မယ်ဒါ stat ဖြစ်သွားပြီဆိုကျွန်တော်တို့ဒါကိုပိတ်လိုက်လို့ရပြီဒါဆိုရင်ဒီထက်ကိုဝင်လာသမျှ file တွေကို auto print ရဲ့တာဝန်ကဒီ location ထဲကိုဝင်လာတဲ့ file တွေကို print ထုတ်ပေးတာ tablet တွေကမှားလိုက်တဲ့ file တွေက printer ရဲ့ P1 P2 တဲ့ကိုသက်ဆိုင်ရာလိုက်အသီးသီးဝင်သွားမှာအဲ့ထဲဝင်လာတဲ့ဟာတွေကို auto print ကစောင့်ကြည့်ပြီးတော့ print ထုတ်ပေးတာသူ့ရဲ့ function ကဒါပဲနောက်ဆုံးအချက်အနေနဲ့အရေးကြီးရတာတခုရှိတယ်ကျွန်တော်တို့ကဒီမှာ firewall ကိုလုပ်ပေးရမယ် firewall လုပ်မပေးလို့ရှိရင် auto print ရော file စီလား FTP server ရောလုပ်မှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့က check firewall status ကိုသွားလိုက်မယ် advanced setting ထဲကိုဝင်လိုက်မယ် inbound rule ကိုနှိပ်မယ် new rule ကိုနှိပ်မယ် port ကိုနှိပ်မယ် next ကိုရွေးမယ် all local port လို့ရွေးလိုက်မယ် next နှိပ်မယ်ဒီဟာ allow ပဲ next နှိပ်မယ် next နှိပ်မယ်ဒီမှာစလုံးတစ်လုံးလောက်ရိုက်ထည့်လိုက်မယ် finish နှိပ်မယ်ပြီးသွားရင်ကျွန်တော်တို့က network setting ထားပေးရမယ် network IP သတ်မှတ်ပေးရမယ် change data option ကိုနှိပ်မယ် bracketed property TCP IPv4 property မှာကျွန်တော်တို့က IP ဒီ server လုံးဖြစ်တဲ့အတွက်ကြောင့်မလို့ဒီကိန်းဂဏန်းတွေပဲဖြစ်ရမယ် gateway ဒီ router ရဲ့ IP ဖြစ်တယ်တကယ်လို့ဒီ server set ဒီ internet ချိတ်ထားရဲဆိုတော့ကျွန်တော်တို့က gateway ကိုဒီမှာပြန်ထည့်ပေးရမယ်မထည့်ပေးရင်ဒီ set က internet ရမှာမဟုတ်တော့ဘူး DNS ကိုထည့်ပေးရမယ် DNS မထည့်ပေးရင် internet မရဘူးဒါဆိုရင် software ကိုဖွင့်ပြီးတော့သုံးလို့ရပြီ